New project ကို name ပြီးတော့ကျွန်တော် video ရွေးချင်ပါတော့ကျွန်တော်ဒီ video ကိုရွေးမယ်ဒါပေမဲ့ကြည့်နေတဲ့သူ video အဲ့မျိုး video မရှိရင်ဒီ stop video မှာလာမယ်ဒီ live ပြီးတော့ဒီမှာ scene 2 နဲ့ video file ရှိရမှာတော့အဲ့မှာယူလို့ရတယ်ကျွန်တော် video scene နဲ့တွဲကျွန်တော်ဒီကျွန်တော်ရဲ့ phone ထဲက video ပဲကျွန်တော်ယူမှာတော့ဒီ video ကို name ပြီး add အဲ့ဒီနေရာမှာရောက်နေပြီ။ဒီဗီဒီယိုကဘယ်လောက်ကြာလဲဆိုရင်ကျွန်တော်ဒီမှာကြည့်လို့ရတယ်။စစ်စစ်ကန်ကြာချင်စီတယ်။အဲ့မှာကျွန်တော်ဖတ်မှတ်လို့အမှာကျွန်တော်စာရိုက်မယ်။ရောထက်ပြီးအဲထက်။အမှာကျွန်တော်ရိုက်ချင်တဲ့စာသားကျွန်တော်ရရကျွန်တော်ကထိုင်းလန်လို့ရေးလိုက်မယ်။ ပြီးကျွန်တော်ဖုန်းမှာလာမယ်ဒီဖုန်းမှာကျတော့ကျွန်တော်အသေးယူလို့မြကျွန်တော်နည်းနည်းထူနေဟာပေါ့နော်ဖုန်းထူနေဟာဖုန်းထူနေဆိုင်ကျွန်တော်ယူရမယ်ဥပမာဒီဖုန်းခေဒီဖုန်းဆိုလည်းမဆိုကျွန်တော်ဒီကနေပေးကြီးရသလိုကျွန်တော်လက်နှစ်ဖက်ချက်လို့ရတယ်နော်လက်နှစ်ဖက်လှုပ်ပြီးတော့ပေးကြီးလို့ရတယ် ပြီးတော့ကျွန်တော်စတိုင်မန်လာမယ်အယောင်ချိန်မယ်ကျွန်တော်ယောင်ကကျွန်တော်ကြိုက်တဲ့ယောင်ထည့်လို့ရမယ်နော်အဖြစ်အောင်ဆိုလဲရတာပဲကျွန်တော်ဒီယောင်ကြိုက်တဲ့အတွက်ကျွန်တော်ဒီယောင်ထည့်မယ်ပြီးတော့ကျွန်တော်ဒီစာသားကိုအပေါ်နည်းလေးထောင်မယ်ကျွန်တော် effect attaching လဲထည့်လို့ရတယ်ကျွန်တော်FM ထည့်တော့ဘူးကျွန်တော်ဒီ animation ထည့်မယ်အမှာစာသားကဒီ tight to element shape လိုက်မယ် ပြီးတော့ဒီစာကကျွန်တော်တို့ဗီဒီယိုစုံတဲ့အထိကျွန်တော်ထားလိုက်မယ်။နည်းဆွေးမယ်။ပြီးโอเคဗီဒီယိုစုံတဲ့အထိကျွန်တော်စာသားဆီးလိုက်မယ်နော်။ကျွန်တော်ကြည့်လိုက်မယ်ကျွန်တော်ရဲ့ဗီဒီယိုဘယ်လိုမျိုးရှိနေမယ်ဆိုလား။โอเคအဲ့ဆိုပြီးသွားပြီကျွန်တော်တို့ exporting လုပ်မယ်။ Okay, now done. A new project ပြန် စမယ်. ပြီးတော့ ကျွန်တော်တို့ exporting လုပ်တဲ့ video file ကို ပြန် ထည့်မယ်. Add. ကျွန်တော် ဒီမှာ ရောက်မယ်. ပြီးရင် ကျွန်တော် overlay ကို သုံးမယ်. ပြီး add overlay. ကျွန်တော် original video file မှာ ပေါ့နော်. ပြန် ယူရမယ်. Add. Okay, ရောက်လာနေ ကျွန်တော်တို့က ဒီ post screen နဲ့ our video เนี่ยบ่เนาะไม่หนีวะเนาะညီမတို့ဒီဘက်ဘက်ပုံမှာဆိုမหนีဘူးเนาะမหนีဘူးဆိုရင်ကျွန်တော်တို့တူတူဖြည့်သွားအောင်ပေါ့เนาะတူတူဖြည့်သွားအောင်ကျွန်တော်တို့ကျွန်တော်လက်နှစ်ဖက်နဲ့ကျွန်တော်တို့ညီအောင်လုပ်လိုက်မယ်ဒါကွက်ကိုတေးချချိန်ပေါ့เนาะโอเคညီပြီးလို့ထင်ရင်ကျွန်တော်ခက်တော့ကိုလာမယ်ပြီး remove background နိုင်မယ်မန်ချိလိုက်မယ်အဲ့ဆိုရင်ကျွန်တော်တို့ကရသွားပြီ အဲ့တော့ကျွန်တော် preview ပြန်ကြည့်မယ် Okay ရပါပြီเนาะတကယ်လို့ကျွန်တော်တို့ကခုနအဲ့ဒီ screen ချိန်တာမညီဘူးဆိုရင်ကျွန်တော်တို့ loop ကဒီမျိုးနဲ့ထည့်ဖြစ်နေပဲအဲ့ကြောင့်မလို့ကျွန်တော်ကဒီ screen ကိုတေချာလေးချိန်ပါเนาะသူအပေါ်နဲ့အောက်တေချာညီပါပြီဆိုရင်သူက တယောက်ထဲဖြစ်သွားမယ်။โอเคရသွားပြီဆိုကျွန်တော်ဒီ cover ကိုပြောင်းမယ်ပေါ့နော်။cover ကိုကျွန်တော်တို့ဒီလောက်ထားမယ်ဆိုရင်မဆို။အဲ့တော့ save ကျွန်တော် cover ပြောင်းလိုက်ဆိုကျွန်တော် exporting လုပ်လိုက်မယ်။ Done